ဒီညသိစိတ်နဲ့ခန္ဓာကိုယ်ကိုအပြည့်အဝအနာပေးဖို့အချိန်ရလာပါပြီအခုတင်ရှိတဲ့နေရာမှာတက်တော့တက်တာလေးနေပါဒီဖုန်းကိုတိတ်ဆိတ်ချပြီးအခန်းလေးကိုလည်းပြုတ်ပြောင်းစွာချချလိုက်ပါဒီအချိန်ကတင်းကျွတ်ပဲဖြစ်ပါတယ်အခုတင်းမျက်စိတွေကိုဖြည်းဖြည်းချင်းပိတ်လိုက်ပါအခုအသက်ကိုနက်နက်ရှိရှိရှူပါရှူပြီးတော့ဖြည်းဖြည်းချင်းလှုပ်လိုက်ပါဆက်ပြီးနက်နက်ရှိရှိရှူပြီးတော့လှုပ်လိုက်ပါရှူလိုက်စမ်းဒီခန္ဓာကိုယ်ထဲကိုသိစိတ်တဲ့စွမ်းရည်တစ်ခုဝင်လာနေပါတယ်လှုပ်လိုက်စမ်းစိတ်ပင်ပန်းမှုတွေပျော်ဝင်သွားနေပါတယ်အခုတင်တဲ့ရှုမှုဟာတဘာဝကြကြပျော့ပြောင်းစွာဆက်လက်လဲပတ်နေပါစေအခုတင့်အာယုံကိုတင့်ခန္ဓာကိုယ်စီဖြည်းဖြည်းချင်းယူလာပါတင့်နှဖူးတင့်မျက်လုံးတင့်ပါအရာအလုံးနူးညံ့စွာအနားယူနေပါတယ်တင့်လေပင်တင့်ပခုံးတွေကတင်းမာမှုတွေတဖြည်းဖြည်းပျော်ဝင်သွားနေပါတယ်တင်းလက်ဖြားတွေပို့ပါလာပါတယ်တင်းရင်ဘက်တင်းနှလုံးခုန်တန်းဟာတိတ်ဆိတ်ပြီးညင်သက်လာပါတယ်တင်းဝမ်းဘက်တင်းချင်တော့တင်းချီဖြားအခုဆိုရင်တင်းခန္ဓာကိုယ်တစ်ခုလုံးနူညံ့ပြီးအေးချမ်းနေပါတယ်အခုတင်းကိုယ်တင်တိတ်ဆိတ်တဲ့တဘာဝတနေရာမှာစိတ်ကူးကြည့်ပါညအချိန်တိတ်ဆိတ်တဲ့တောင်တန်းအလယ်မှာလေပြေကညင်ညင်တတဒီပင်ရွက်တွေကိုလှုပ်ရှားနေပါတယ်အဝေးကရေစီးတောင်လေးတွေညင်ညင်တတကြားနေရပါတယ်ကောင်းကင်မှာဂျယ်ရီထောင်ပေါင်းများစွာကြောက်ပနေပါတယ်ဒီနေရာမှာသင်စိတ်ဟာအပြည့်အဝလုံခြုံပါတယ်အပြည့်အဝညင်သက်ပါတယ်အခုကျမက10ကနေတိအထိတဖြည်းဖြည်းရည်တွက်ပါမယ်နံပါတ်တစ်ခုချင်းစီနဲ့သင်ပို့ပြီးတော့နှစ်ရှမ်းတဲ့အိတ်ဆက်ချင်းတဲကိုဝင်သွားပါလိမ့်မယ်10သိစိတ်ပို့ပြီးညင်သက်လာပါတယ်9ဒီခဏကိုပို့ပြီးလေးလံလာပါတယ်10အိတ်ဆက်ချင်းနေလာပါတယ်ခွန်သိစိတ်ဟာပို့ပြီးပျော့ပါလာပါပြီ6ဒီခဏကိုအပြည့်ဝနားယူနေပါတယ်9အရာအလုံးပို့ပြီးသိစိတ်လာပါတယ်4ပို့ပြီးနဲ့ရှမ်းနဲ့အနားယူမှု3သင်စိတ်လုံးဝညစ်သက်လာပါပြီ2အိတ်ဆက်ချင်းနီးကပ်လာပါပြီသင်နဲ့ရှမ်းစွာအိတ်နေပါပြီအခုတိတ်ဆိတ်ဟာတိတ်ဆိတ်တဲ့ရေကတစ်ခုလိုအလုံးညင်သက်နေပါတယ်တိတ်ခနာကိုဟာအပြည့်အဝအနားယူနေပါတယ်ဒီညတိတ်အိတ်စိတ်ချင်းဟာနူးညံ့ပြီးနဲ့ရှမ်းပါတယ်တိတ်ဆိတ်နဲ့ခနာကိုဟာပြန်လဲအားဖြစ်နေပါတယ်အခုဘာမှမစင်စားတော့ပါနဲ့အနားယူပါဟိပါနဲ့ရှမ်းစွာတိတ်ဆိတ်စွာဒီညတင်းအကျွတ်ညီတဲ့ညဖြစ်ပါစေတင်းအိမ်မက်တွေနူးညံ့ပြီးလာပါစေ Good night sweet dreams